ပြည်သူတွေထောက်ခံတာဘလောက်ပဲကြာကြာသူကဂယူးဆိုင်မှာလည်းမဟုတ်ဘူးအဲ့တော့အီရန်ရဲ့ PR အီရန်ရဲ့မျှော်လင့်ချက်ကိုသမ္မတထရန့်ကဂယူးမဆိုင်တဲ့သဘောမျိုးပြောနေတယ်ပြီးတော့ဂျန်နာကတော့တခြားတနည်းနဲ့ဒါရင်းနှံစည်းကြီးတာကိုအမေရိကန်ကစီးပွားရေးမကြဘဲနဲ့ဖြည့်ရှင်းမဲ့သဘောမျိုးရှိတယ်အဲ့တော့ကျန်တဲ့ကမ္ဘာနိုင်ငံတွေကမင်းတို့အရှိလေပိုင်းကိုရင်းနှံနေမိခိုးနေတာမင်းတို့ကိစ္စမင်းတို့ normalize လုပ်ကြပါမင်းတို့အဆင်ပြေအောင်လုပ်ကြဆိုပြီးသဘောမျိုးနဲ့လွှတ်ထားမဲ့သဘောမျိုးရှိတယ်အဲ့တော့အဓိကကတရုတ်သမ္မတနဲ့အမေရိကန်သမ္မတနဲ့လာမယ့်မေလဒုတိယပတ်မှာတွေ့တဲ့အခါမှာအဲ့ဒီကိစ္စကိုဆွေးနွေးကြဖို့မြင်ရတယ်အဲ့တော့အဲ့ဒါကအဖြေထွက်မှထင်ပါတယ်အီရန်ရဲ့ဆရာတရုတ်နဲ့အမေရိကန်နဲ့ဆွေးနွေးကြမယ်သဘောရှိတယ်အဲ့တော့နှစ်ဖက်အပြန်အလှန်အပေးယူလုပ်သွားမယ်သဘောရှိတယ်တချို့ကပြောတော့လေတရုတ်ရဲ့တိုးတက်မှုစီးပွားရေးထိခိုက်နိုင်တယ်တရုတ်ကရင်းနှံမိကိုနေရတယ်ဘာညာပေါ့ဒါတွေအားလုံးကဘယ်လောက်ထိခိုက်မလဲဆိုတော့တို့အခြေချင်းအပေးယူလုပ်ပြီးဆွေးနွေးမယ်သဘောရှိတယ်အမေရိကန်ကတော့ဥရောပကတင်သွင်းတဲ့ကုန်ကားတွေကိုအခွန်25%တိုးကောက်လိုက်ပါပြီဥရောပကိုတန်ခတ်တဲ့အနေနဲ့သူကတော့ EU အားလုံးပဲမင်္ဂလာပါ Prime News Channel ကနေကြိုဆိုပါရစေသတင်းတူတွေကိုနားဆင်ကြည့်ပါနဲ့အမေရိကန်နဲ့ကုန်သွယ်ရေးသဘောတူညီချက်ကို EU ကချုပ်ဖောက်တယ်ဆိုပြီးတော့အခုလိုတိုးလာတယ်ပြီးတော့ဂျာမနီမှာရှိတဲ့အမေရိကန်စစ်တပ်စစ်အင်အား9000ကျော်ကိုလာမဲ့3နှစ်အတွင်းမှာတဖြည်းဖြည်းရှော့ချမယ်လို့ပြောတယ်ဒါဆိုရင်အမေရိကန်သမ္မတဒေါ်နယ်ထရန့်ကအဲ့ဒီအချိန်မှာသူလည်းယာတူးမှမရှိတော့ပါဘူးအဲ့တော့ဒီအချက်လက်များအရအမေရိကန်ဘက်ကတော့ normalize ဆိုသွားနေတဲ့သဘောမျိုးကိုရှိတယ်အဲ့တော့ပြီးတော့အမေရိကန်လေယာဉ်တင်သင်္ဘော3စီးအရှိလက်ပိုင်းကိုရောက်လာပြီးတဲ့အချိန်မှာတစ်စီးကပြင်မှုဆင်မှုဆိုပြန်ထွက်သွားတော့လေယာဉ်တင်သင်္ဘော2စီးနဲ့အရှိလက်ပိုင်းမှာအိုမန်ပင်လယ်ကွေ့မှာအမေရိကန်လေယာဉ်တင်သင်္ဘောတွေနဲ့ Navy တွေကအီရန်ကိုဆက်လက်ပိတ်ဆို့ထားတာပေါ့အီရန်စိတ်ကံကိုအဝင်ထွက်လုပ်မဲ့သင်္ဘောတွေအဲ့တော့အီရန်နိုင်ငံမှာလည်းအီရန်ပြည်တွင်းမှာတော့ငွေကြေးဖောင်းပွားမှုတွေကုန်စည်နှုန်းကြီးမှုတွေအစားအသောက်ရှားပါးမှုတွေနဲ့စီးပွားရေးပြိုလဲမှုတွေနဲ့အီရန်ပြည်သူတွေကအကြီးအကျယ်ရင်ဆိုင်နေရတယ်။ဒါပေမဲ့အီရန်အစိုးရကတော့ငါတို့အမေရိကန်ကိုစစ်နိုင်သွားပြီ။အမေရိကန်ကငါတို့သဘောအတိုင်းအေးစစ်လက်ခံမလားလက်မခံဘူးလားဒါပဲ။တော့အပေါ်စီးရပဲစစ်ဖမ်းမယ်ကြားဖမ်းမယ်ပြောနေတယ်။ပြီးတော့အီရန်ဘက်ကအဆင့်3ဆင့်ပါတဲ့ဆွေးနွေးပွဲကိုကန်လန်းတာအဓိကကတော့ဟော်မူရေလက်ကြားကိုဖွင့်ပေးမယ်ဒါပေမဲ့ဟော်မူရေလက်ကြားကငကိုအတိုင်းဖြစ်ဖို့အစီအစဉ်မရှိဘူး management ကိုအီရန်ကယူတော့မှာပြောချင်တာကဂိတ်ကြီးပေးရမယ်ပြီးတော့ nuclear လက်နက်ကိစ္စကိုဆွေးနွေးမယ်15နှစ်ကြာ freeze လုပ်ပေးမယ်ဒါတွေကအဆင့်2မှာဆွေးနွေးမယ်အဆင့်3မှာဆွေးနွေးမယ်ဆိုတဲ့ပုံစံနဲ့နှစ်နဲ့ချီပြီးကြာမယ်ဒီအီရန်ဘက်ကကန်လှမ်းချက်ကိုအမေရိကန်ကိုလက်မှတ်ထိုးခိုင်းတယ်အဲ့တော့အမေရိကန်ကအဲ့ဒါကိုဒေါ်နယ်ထရန့်ကသဘောလည်းမတူဘူးလုံးမှလည်းမဟုတ်ဘူးအီရန်ကအကျွင်းမဲ့လက်နက်ချဖို့လက်မှတ်ထိုးဖို့နျူကလ িয়ার လက်နက်ကိုဆွန့်လွတ်ဖို့ဒါတွေကိုပဲတောင်းဆိုနေတာဖြစ်တယ်အဲ့တော့သမ္မတထရန့်ကတော့ဟော်မူရေလက်ကြားကိုပိတ်ဆို့ပြီးတော့အီရန်ရဲ့စီးပွားရေးကိုဝင်ထွက်ကိုပိတ်ဆို့ဖို့ဒါကိုပဲသူကလက်ကင်ဆွဲသွားမှာဖြစ်တယ်အီရန်ကလည်းဟော်မူရေလက်ကြားကိုပိတ်ဆို့ပြီးတစ်ကမ္ဘာလုံးဒုက္ခရောက်နေအရှိလေပိုင်းနိုင်ငံတွေဒုက္ခရောက်အောင်လုပ်မှာဖြစ်တယ်အရှိလေပိုင်းနိုင်ငံများကလည်းအီရန်ကိုအယုံကြည်မရှိတော့ဘူးဒါကြောင့်ကာတာကလည်းအီရန်နဲ့ဆွေးနွေးဖို့သိစိတ်ဝင်စားဘူး UAE ကလည်းစိတ်ဝင်စားဘူးအရင်တော့ကတော့စစ်ပွဲမတိုင်ခင်ကတော့ကာတာကအမေရိကန်နဲ့အီရန်ကြားမှာဂျားကန်နိုင်ငံပြည်ဆွေးနွေးပေးခဲ့တယ်အီရန်ဘက်ကတစ္ဆာဖောက်ပြီးသူတို့ကိုပြစ်တာဖြစ်တဲ့အတွက်သူတို့ကအဆင်မပြေဘူးဒါပေမဲ့အီရန်ဘက်ကတော့အီရန်နိုင်ငံသားဝန်ကြီးကအရှိလေပိုင်းနိုင်ငံများနဲ့ normalize လုပ်ဖို့ဆွေးနွေးဖို့ကြိုးစားနေတယ်ဒါပေမဲ့အရှိလေပိုင်းနိုင်ငံများကအီရန်ကိုလည်းမယုံဘူးအရေးကြီးဆုံးတစ်ချက်ကအီရန်တင်ပြထားတဲ့နောက်ဆုံးတင်ပြလိုက်တဲ့အဆိုပြုချက်မှာဒီ proxy တွေကိုထောက်ပံ့တာနဲ့ဒီခဏတော့မစ်ဇိုင်းတုံးကြီးတွေထုတ်လွှတ်တာနဲ့ဒီထုတ်နေတာနဲ့ပတ်သက်ပြီးအဆွေးနွေးမခံဘူးဆိုပြီးအီရန်က red line တွေထားတာအဲ့ဒါကိုအမေရိကန်တောင်းဆိုထားတဲ့အထက်မှာမပါဘူးအဲ့ဒါကိုတောင်းဆိုထားတဲ့အထက်ကိုမှာပါတဲ့အချက်ကိုအီရန်ကလုံးဝမဆွေးနွေးဘူးပြောတယ်အဓိက proxy တွေကိုထောက်ပံ့နေတာတဲ့မစ်ဇိုင်းတုံးကြီးတွေထောက်ကဒီဆက်ပြီးထုတ်နေမယ်လို့အီရန်ကပြောနေတာကိုအရှိလက်ပိုင်းပင်လယ်ကွေ့နိုင်ငံများကလုံးဝသဘောမတူဘူးဒါကြောင့်အီရန်ဘက်ကအပေါ်စီးပုံစံနဲ့ပဲပြောဆိုနေတယ်သူနိုင်တယ်ဆိုပြီးတော့အမေရိကန်ကိုလက်ဒူးထောက်ခိုင်းနေတယ်ဒေါ်နယ်ထရန့်ကိုဒူးထောက်ခိုင်းနေတယ်ဒေါ်နယ်ထရန့်ဘက်ကလည်းအီရန်ကိုဒူးထောက်ခိုင်းနေတယ်အဲ့တော့ခေါင်းမာတဲ့လူနှစ်ယောက်ရဲ့အနေအထားဖြစ်တဲ့အတွက်ဘာမှရှေ့မတိုးနောက်မဆက်နဲ့ပဲသွားတော့မယ်ဒေါ်နယ်ထရန့်ကတော့အီရန်စစ်ပွဲကပြီးတော့မယ်ပဲပြောတယ်သူကတော့ကျူးဘားကို
လက်လျှော့ဖို့လက်နဲ့ချဖို့ကျူးဘာကိုသူသိမ်းတော့မယ်ဆိုတဲ့ပုံစံလေးတန်ပြက်နေတယ်အဲ့ဒါနဲ့ပဲဘယ်လိုပြောမလဲအမေရိကန်ရဲ့ပုံစံကဒီတိုင်းရေရှည်မျှောထားမဲ့သဘောရှိတယ်အီရန်ကကြတော့အပြစ်ခက်ရေးစေးရေးကိုမလိုချင်ဘူးအပီးတိုင်စစ်ပွဲရက်စေးရေးကိုအဆင့်3ဆင့်ပါတဲ့ပုံစံနဲ့တောင်းဆိုတယ်အဲ့ဒါကိုဖရန်ကတခုမှလက်မခံဘူးအီရန်ဘက်ကလည်းတခုမှရှော့ပေးဖို့မရှိဘူးသူအပိုင်အသာစီးရထားတဲ့ဟောမှုရွေးလက်ကြားဖို့တော့သူကဖွင့်ပေးမယ်ဆိုရင်တော့ငကိုတိုင်းအပြေအဝအလကားသွားလို့မရတော့ဘူးသူကအဲ့ဒါကိုထိန်းချုပ်မယ်လို့အတန်ထွက်နေတယ်အဲ့ဒီပုံစံကိုတောင်းဆိုတယ်ပြီးတော့နျူကလ িয়ার ကိုလည်းဒီတန်းစင်တာကိုလည်း15နှစ်သူကတားပြီးမယ်အဲ့ဒါကလည်းအိုဘားမားဒီနဲ့အတူတူပဲအဲ့ဒါကိုပဲသူပြန်သုံးတာအဲ့ဒါကိုဒေါ်နယ်ထရန့်လက်ခံမှာလည်းမဟုတ်ဘူးကျန်တဲ့ဟာတွေကအီရန်ကလုံးဝဆွေးနွေးတယ်မှာမပါဘူးပြီးတော့အမေရိကန်ရဲ့ session ရုပ်ပေးပြီးတော့ဘာလို့အဲ့ဒါတွေအကုန်ပါတယ်ဒါကြောင့်ဒေါ်နယ်ထရန့်ကအဲ့ဒါကိုလုံးဝလက်မခံဘူးလို့အပြတ်ကျင်းထားတယ်ဒါကအီရန်ရဲ့နဲ့အမေရိကန်စစ်ပွဲရဲ့နောက်ဆုံးအနေထားပါဒါပေမဲ့အရသာစကားနဲ့ပြောရင်နှစ်ဖက်လုံးကစင်ဖမ်းမယ်ကြားဖမ်းမယ်နဲ့ပဲမနှိစက်ဘူးနှစ်ဖက်လုံးကယုံကြည်လည်းမရှိဘူးတနိုင်ငံနဲ့တနိုင်ငံလည်း trust ပြတ်သွားပြီထိုနည်း၎င်းပဲအီရန်နဲ့အိန္ဒိယချင်းအာရပ်နိုင်ငံများနဲ့လည်းအကုန်လုံးယုံကြည်မှုပြတ်သွားပြီအဲ့တော့အီရန်ပြောနေတဲ့တန်ရေးတမန်ရေးစကားနဲ့ပဲသူကတိုင်ပတ်တော့မှာအမေရိကန်ကလည်းအဲ့ဒါနဲ့ပဲတိုင်ပတ်တော့မှာအဲ့တော့တိုင်ပတ်ပြီးအကုန်ထားခဲ့တော့မှာအဲ့တော့ကမ္ဘာရေနံဈေးဟာကျွန်တော်တို့ UK နိုင်ငံဗဟိုဘဏ်ကမှန်းထားတဲ့အတိုင်း130ပတ်ဝန်းကျင်အနေထားကိုရောက်သွားနိုင်တယ်။ဒါမှမဟုတ်တက်လိုက်ကြလိုက်အနေထားနဲ့ပဲဖြစ်သွားနိုင်တယ်။အဲ့ဒါနဲ့ပဲဒီကမ္ဘာရေနံဈေးကဒေါ်လာ100အောက်ကိုပြန်ကျဖို့တော့အခြေအနေသိပ်မရှိသေးဘူး။ဒါဒီလက်ရှိဖြစ်နေတဲ့ဗကတိအနေထားကိုတစ်ကမ္ဘာလုံးအသားကျသွားပြီးလက်ခံလာဖို့ပဲရှိတော့တယ်။သို့ဒီမို့အရှိလေပိုင်းကရေနံတွေကိုတခြားနေရာကနေလှည့်ပြီးတော့ထုတ်ဖို့ပဲရှိတော့တယ်။အခြားနိုင်ငံကနေလှည့်ပြီးဝယ်ဖို့ပဲရှိတယ်။အမေရိကန်ကလှည့်ဝယ်မလား။ဥရောပမှာရေနံပို့တူးမလား။ဒါမျိုးတွေပေါ့ဗျာ။နောက်ပြီးတော့ရေနံချက်စက်ရုံတွေတခြားနိုင်ငံတွေမှာထပ်ဆောက်ကြမလား။ဒါမျိုးတွေပဲတိုက်ပတ်ဖို့ပဲရှိတယ်။အဲ့တော့အဲ့ဒါလောက်ဆုံးဖြစ်နေတဲ့အနေအထားများပါ။ဟာအခုကျွန်တော်ပြောရတဲ့သတင်းဒီ Al Jazeera ကပြောသွားတဲ့သတင်းများကိုအခြေခံပြီးတော့ပြောသွားတာပါဒီနေ့နေ့လေလွန်ခဲ့တဲ့တနင်္လာနေ့ကျော်က Al Jazeera သတင်းကတင်ပြသွားတဲ့သတင်းတင်ပြချက်ကိုအခြေခံပြီးတင်ပြပေးလိုက်တာအားလုံးမင်္ဂလာပါဇာနာကတော့โอเคပါလာလေပါလိုက်ကျွေးပါမယ် X ကားလေးပေါ့နော်ဒါပေမဲ့တို့ရဲ့အနှစ်ကတော့တစ်မျိုးလေးပေါ့နော်ကျွန်တော်တို့ချက်တဲ့ချင်းဟင်းပုံစံမဟုတ်ပါဘူးတစ်မျိုးပေါ့စားကောင်းပါတယ်ဈေးလည်းမကြည့်ပါဘူး10ပေါင်ပဲပေးရတာပါအားလုံးမင်္ဂလာပါအဲ့တော့အမေးဖြေပဲလုပ်ပေးမှာပါဒီနေ့ကတင်းကိုနေပါအဓိကကကျွန်တော်ကိုညီကိုများရဲ့နေပေါ့ကျွန်တော်နေမဟုတ်ပါဘူးဆွေးနွေးပွဲပါအားလုံးမင်္ဂလာပါအားလုံးကမအိပ်ပဲနားထောင်မှုဆိုရင်2နာရီ3နာရီလည်းပြောနိုင်ပါတယ်နော်အချိန်ပေးပေးပါပါမေးတာမေးတဲ့နဲ့မေးကုန်နေမေးပေးပါဖြည့်ရွှေ့မှာအေက SCF မှာပါသေးတဲ့အဓိက main ချက်ကစစ်တွေရခိုင်ပြည်နယ်လုံးကိုအေကအရင်အာယုံစိုက်ချင်လို့ပါကျန်တာကတော့သူ့နီးသူ့ဟန်နဲ့ပြည်မမှာလည်းအေတပ်ဖွဲ့တွေတိုက်ပွဲတွေဝင်နေပါတယ်အေကသူရခိုင်ပြည်နယ်အာရခပြည်နယ်ကိုဦးစားပေးနေလို့ပါဒါကျွန်တော်ခံမှန်းတာပေါ့နော်ကျွန်တော်ကြားမကြီးကောင်းပါတယ်အခုထိတော့ဘာမှမဖြစ်သေးပါဘူးမိသားစုဝင်တူကတော့ခွဲမစိတ်မာတွေလုပ်ဖို့ရှိတယ်ကျွန်တော်ကကောင်းပါတယ်
အဲ့တော့မိကုန်းလေးတွေပဲဖြည့်ပေးမှာပါအမေးဖြည့်လေးတွေပဲလုပ်ပေးမှာပါပြင်မှာကလေးတွေစောနေကြတယ်အတန်ကြားမှာပေါ့ကလေးဆိုတော့10နှစ်အရွယ်လေးတွေပေါ့ယောက်ျားမိန်းကလေးတွေပေါ့ကလေးတွေចောင်းပိတ်တော့သူတို့ lobby နဲ့ Trump ကိုစီးရုံးလို့မရနိုင်ဘူးလို့ကျွန်တော်တူဦးတဲ့သဘောထားအမြင်နဲ့မြင်ပါတယ်မင်း online လောက်ကို Trump က view ကိုမဆိုင်ပါဘူး Trump အာယုံစိုက်တဲ့ထဲမှာအဲ့လောက်သေးသေးလေးတွေမပါဘူး Trump ကသူက date ကျဲတွေကြီးတွေမှာသူကပါကျင်တာအီရန်လိုပေါ့တကယ်လုံနိုင်တယ်ပြက်နိုင်တယ်ခတ်နိုင်တယ်မင်း online ဘာအဆင်ရှိလို့လဲကျွန်တော်တို့ PDF တွေမနေ့တည်းကမှတနက်ကင်တဲ့လူတော့သူစစ်တပ်ကမနိုင်တာဗျာမင်း online လောက်အဆင့်ကို Trump ကဟိုရက်ွက်တဲ့ကဒီကြေးဟိုဓမြအဆင့်လောက်ကို Trump ကစိတ်ဝင်စားပါဒါကျွန်တော်ရိုးရိုးသားသားပြောတာဒါအရက်သားစကားပြောတာမင်း online အဆင့်လောက် Trump ကောင်းထဲမှာတော့မထည့်ဘူးဒေါ်စန်းစုကြည်ကိုတော့သူတို့နိုင်ငံရေးရစကားတွေထည့်ပြောတယ်ဒါကြောင့်လည်းအမေရိကန်နိုင်ငံရေးဝန်ကြီးဌာနကဒေါ်စန်းစုကြည်ကိုလှုပ်ပေးဖို့ဒါတွေတောင်းဆိုနေတာနိုင်ငံတော်အေဂျင့်သားရဖို့အချိန်ကအနှစ်100ကနေ1000လောက်တိကျနိုင်ပါတယ်အရွယ်ပြောတာမဟုတ်အတီပြောတာရေနံစည်းသင်္ဘောတွေဂျပန်ကိုဝင်လာနိုင်တာပေါ့PR ရမှန်မာတွေဝင်ပေးကြပါနော်ဒါကတော့ကျွန်တော်အပြည့်အဝထောက်ခံတယ်ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေသူတို့စူးစမ်းနေတာပေါ့ဒါပေမဲ့အရေးကြီးတာကအဲ့ဒါထဲဆိုင်ရင်တော့ SCEF ကတိုက်ပွဲတွေကအရေးကြီးပါတယ်ငါပြီးငိမ့်ချမ်းဘောကနှစ်100နဲ့1000လောက်ကြာနိုင်တယ်အများကြီးလုံးစရာတွေရှိသေးတယ်ဒါ48ကဦးနူတို့စားခဲ့တဲ့ဇလန်အဲ့ဒါတွေကျွန်တော်တို့အများကြီးလုံးစရာတွေရှိသေးတယ်ဒါပေမဲ့မြန်မာပြည်မြန်ငင်းချမ်းစီရင်တော့မင်းအောင်လှိုင်တို့အမြန်ပြုတ်ကြပါစေဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအမြန်ဆုံးပြန်တက်ပါစေလို့ဆုတောင်းပေးအဲ့ဒါဆိုမြန်ငင်းချမ်းမယ်ဒီထွက်ပေါက်ကလွဲရင်မဟုတ်တဲ့ဥစ္စာမရေးနဲ့နော်ကျွန်တော်ပြောပြီးသားနော်ကျွန်တော်ဒီတယောက်ကိုကျွန်တော်ဟိုရင်မဲ့လှုပ်လိုက်မယ်ဟိုရင်မ remove ပဲလှုပ်လိုက်မယ်မလောက်ဘူးဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးအဲ့ဒီ negative comment လုံးဝမရေးနဲ့နော်ကျွန်တော်လုံးဝသိမခံဘူးအဲ့တော့မြန်မာနိုင်ငံအမြန်ငြိမ်းချမ်းခြင်းနဲ့ဆိုရင်ဒေါ်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရအမြန်တက်ပါစေလို့ဆုတောင်းလိုက်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကမျှော်လင့်ချက်ရှိတယ်နောက်မဟုတ်ရင်တော့နှစ်ပေါင်းရာနဲ့ထောင်နဲ့ချီသွားနိုင်တယ်ဒါပေမဲ့မရောက်လဲတော့မနိုင်ဘူးလေအခြားပြဿနာတွေရှိသေးတယ်နိုင်ငံရေးအရှိအခြေအနေဘယ်လိုမြင်လဲမင်းအောင်လှိုင်ကရှေ့ဆက်မတိုးဘူးဆိုရင်ဘာမှမဖြစ်ဘူးနော်စစ်ပွဲဝယ်ဆက်တိုက်အေးစီအခုရှိတဲ့သူများဓမြလို့တမတ်ထားတော့ဓမြလို့ပဲတီးခံအဲ့ဒါဆိုရင်ဘာပြဿနာမှမရှိဘူးမင်းအောင်လှိုင်ကရှေ့တလန်းတိုးပြီးတော့နိုင်ငံရေးကစားမယ်ဆိုရင်တော့ကျွန်တော်တို့ဘက်ကကစားဖို့အဆင်သင့်ပဲဟုတ်ကဲ့ပါဒါကြောင့်ကျွန်တော်ဟိုထဲမှာမဘလောက်လိုက်ဘူးကျွန်တော်ရုံးမှုပဲလုပ်နေတာဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးအဲ့ဒီ negative ကိုလုံးဝကျွန်တော်အရေးမခံဘူးဒေါ်ဆန်းစုကြည်ဒီကျမ်းမာအသက်ရှင်လျက်ရှိတယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒီအတွက်ကျွန်တော်တို့ကသက်သေပြပေးဖို့တောင်းဆိုထားတယ် That's it အဲ့တော့မင်း online တို့ကိုပြောချင်တာเนาะကျွန်တော်ကပြောချင်တာကဒေါ်ဆန်းစုကြည်ကျမ်းမာနေတော့အသက်ရှိနေတော့အမြန်ဆုံးတိုက်ပြည်အေဂျင့်ဖို့လုပ်လိုက်ပါသို့မဟုတ်ရင်လူကြီးမင်းတို့လည်းမကောင်းဘူးတိုက်ပြည်လည်းမကောင်းဘူးနိုင်ငံလည်းမကောင်းဘူးမူရတော့ရေခံကြပါနော်ဒါကိုကျွန်တော်မင်း online တို့ရဲ့ဒီကြံ့ဖို့အုပ်စုတွေကိုအကြံပေးခြင်းမြန်လေးလုပ်လိုက်ကြမြန်မာပြည်မှာဒေါ်ဆန်းစုကြည်နဲ့ NLD မရှိတော့ဘူးဆိုရင်သူတို့ဖျက်ဆီးလိုက်ပြီးဆိုရင်မြန်မာနိုင်ငံရဲ့အနာဂတ်ကနှစ်ပေါင်းရာနဲ့ထောင်နဲ့ချီပြီးတော့အမိုက်မှောင်တွေကိုရောက်သွားတော့မှာအဲ့တော့အမြန်ဆုံးနောင်တရကြအမြန်ဆုံးပြုပြင်ကြကျန်းဖို့ကဘူချုပ်တွေအမြန်ဆုံးနောင်တရကြ
မှန်ပါတယ်ကျွန်တော်ပြောတဲ့ဒေါ်လာကြီးအောင်မြင်မှုမှာတောက်3000မှာဖြစ်တဲ့မန်နီးကအရေးကြီးဆုံးပြီးတော့လက်နဲ့အင်အားရဖို့အကြီးဆုံးတတိယအဆင့်မှာစီလုံးညီညွတ်မှုပါဘလောက်စီလုံးဗျာပတ်စံမရှိရင်ဘာမှလုပ်လို့မရဘူးဘလောက်စီလုံးလူချင်းနဲ့လက်နဲ့အင်အားမရှိရင်ဘာမှလုပ်လို့မရဘူးအဲ့တော့လူတွေကအရေးကြီးတာကိုပျောက်ပြီးတော့စီလုံးညီညွတ်မှုနဲ့ဟာကိုပဲဦးစားပေးနေအဓိကအဲ့ဒါမဟုတ်ဘူးပတ်စံဒါကတော့အများနာလေအောင်အလွယ်ပြောတာကျေးဇူးတင်ပါတယ်အနာကတရုတ်နိုင်ငံမှာပဲရှိတာပါဒါပေမဲ့တရုတ်နိုင်ငံမှာတည်းမင်းအောင်လိုင်းတို့စစ်အုပ်စုကိုတရုတ်ကချုပ်ဖို့နီးမျိုးစုံနဲ့ကြိုးစားနေတာပေါ့အဲ့တော့မင်းအောင်လိုင်းမှာပဲရှိတာပါဒါပေမဲ့တရုတ်ကမင်းအောင်လိုင်းကိုချုပ်ဖို့ကြိုးစားနေတာပေါ့အခုကတော့စန်းစုကြည်နဲ့ NLD နဲ့ချုပ်ဖို့သူကြိုးစားတဲ့ပုံစံပဲဒါကတော့ကျွန်တော်တို့လည်းမသိနိုင်ပါဘူးစောင့်ကြည့်တာပေါ့မြန်မာနိုင်ငံကိုတကယ်တမ်းကြားချပြီးတော့လှုပ်သွားပေးနိုင်တာလက်ရှိအချိန်မှာဒေါအောင်ဆန်းစုကြည်နဲ့ NLD ပဲရှိတယ်အဲ့ဒါကိုမင်းအောင်လိုင်းတော့စွတ်ပြီးခေါင်းမာနေလို့ကတော့ဒါသူတို့သဘောပဲရှမ်းတွေကနိုင်ငံရေးမှာတော့အလွန်အတန်အားကောင်းတယ်ဗျစစ်ရေးမှာအားမကောင်းဘူးဗျစစ်ရေးမှာလက်နက်ကင်ထားတဲ့ရှမ်းတွေကနိုင်ငံရေးအခြေခံမကောင်းဘူးဗျအရင်တော့ community ဘိန်းရာစာတွေစစ်ဘလူးတွေဖြစ်နေတာအဲ့ဒါစိတ်မကောင်းစရာပဲနိုင်ငံရေးမှာတော့ရှမ်း NLD ကတော်တော်အားကောင်းပါတယ်အရာရာတိုင်းကနိုင်ငံတကာဥပဒေတွေနဲ့ပြန်လုပ်ယူလို့ရပါတယ်ဒါပေမဲ့အဲ့လောက်အဆင့်ထိကျွန်တော်တို့မစင်စားသေးဘူးဗျလောလောဆယ်အရင်ဆုံးပြီးဖို့အရင်လုပ်တယ်EV ကားတွေအတွက် okay ဒီပေါ့ပြောင်းနိုင်တော့လက်စစ်ကားပြောင်းနိုင်တော့ကောင်းတာပေါ့သူတို့လက်စစ်ဘယ်လိုလုပ်ပေးမလဲကျွန်တော်တို့စောင့်ကြည့်ကြတာတိုင်းပြည်တော့အိမ်တွေကိုမီးလင်းအောင်မလုပ်ပေးနိုင်ဘူးလက်စစ်ကားတွေအမြောက်ဘယ်လိုလုပ်အားသွင်းမလဲပေါ့နော်ဒါတွေကအကြီးအမားဆုံးမိကွန်းကြီးပါအဲ့တော့အဲ့ဒီအကောင်ဆုံးဒေါအောင်ဆန်းစုကြည်နဲ့ NLD ကိုပွဲပြန်ထုံးမယ်ဒါတရုတ်ရဲ့ကစားကွက်နဲ့အမေရိကန်မှာပါလာမလို့ဆိုကစားကွက်ကိုကျွန်တော်တို့စောင့်ကြည့်နေပါတယ်အဲ့ဒါအရှိတရားပဲUK အစိုးရကလည်းအဲ့ဒီသဘောပဲပြောထားတာပါ UK ကလည်းကြီးညာထားပါတယ်ဒီသဘောပါပဲကျွန်တော်တို့ဒီအနောက်နိုင်ငံများအားလုံးနိုင်ငံကြီးများအားလုံး EU အပါအဝင်တသန်းနဲ့ပဲထွက်ထားတာပါအာဆီယံလည်းအတူတူပါပဲဟုတ်ကဲ့ပုံပြင်းမျိုးနယ်ကကြည့်နေပါတယ်ဟုတ်ကဲ့ပါကျေးဇူးပါအဲ့တော့တသန်းလေးထွက်နေပါတယ်နော်တသန်းလေးပဲထွက်နေပါတယ်အဲ့တော့ဒီအခွင့်အရေးကိုမင်းအောင်လှိုင်တို့ပုတ်ချမလားအကျိုးရှိအသုံးချမလားကျွန်တော်တို့စောင့်ကြည့်နေပါတယ်ဒီလောက်လေးနဲ့တော့ဓာတ်ပုံရိုက်ပြီးပြလို့တော့မရဘူးပေါ့ဗျာသူတို့ပြောသလိုဝန်ကြီးတယောက်အိမ်မှာရှိတာတို့ဒါမနေ့ကဒါအေယာဝတီကအများဆုံးပြောနေတာတရုတ်တမ်မတ်ကြီးနဲ့တွေ့တာတို့သိတယ်မလားတရုတ်နိုင်ငံခြားဝင်အဲ့ဒါတွေအဲ့လောက်နဲ့မရဘူးအဲ့လောက်နဲ့မရဘူးကျွန်တော်တို့ကတက်သေးလို့ကျန်တာ first stepမင်းအောင်လိုင်းဘက်မှာပြည်သူရှိတာမဟုတ်ဘူးဗျစစ်တဲ့တိုင်းမှာကိုကြိုးချီးတဲ့လူတွေကရှိနေပြီးသားပဲအဲ့ဒီလူမျိုးတွေရှိနေတာအမှန်ကန်ပြည်သူကမင်းအောင်လိုင်းဘက်မှာဘယ်သူမှမရှိပါဘူးတချို့ကကြောက်လို့အတန်ပိတ်နေတာပါအေးဘုံကျဲမှာကျွန်တော်မသိပါဘူး
မကွေး Federal Unit နဲ့ NUG အစိုးရနဲ့က Federal အစိုးရနဲ့မူရကွဲပြားစရာအကြောင်းမရှိပါဘူးဒါပေမဲ့ဒါသူက Federal ကိုရင်ဆိုင်ခြင်းနဲ့ဆိုရင်တော့ဒါ Federal နဲ့ဘဟုဆိုတာနဲ့ကတော့အမြဲတမ်းအငင်းခုန်ရှိမှာပဲကျေးဇူးတင်ပါတယ်တောင်ကြီးကကြည့်နေတာအဲ့တော့သဘောထားကွဲကြမှာပါเนาะဒါကတော့မတူပါဘူးကျွန်တော်တို့ကသူတို့ဘာလုပ်မလဲပေါ့နော်ကျွန်တော်တို့ကစင်ပေါ်ပါပဲကြိုက်တာလို့ဒါပေမဲ့အရေးကြီးတာကကျွန်တော်တို့ခေါင်းဆောင်လွှတ်ပေးဖို့လိုတယ်အာဆီယံကတော့အများမှန်းတယ်လို့ဗျာ2026ကဖိလစ်ပင်းပေါ့ဗျာ2029ကစင်ကာပူပေါ့ဗျာအဲ့တော့2028ကျမှထိုင်းဖြစ်လောက်မှပြန်ပါရမယ်ပေါ့ဗျာအဲ့လိုတော့သတင်းတွေမှာပြောနေကြတာပဲလူတွေလက်ခံမှန်းနေကြတာပဲဒါပေမဲ့သူတို့သွားမယ် process ကလည်းအဲ့လောက်ကြာနိုင်တာပဲဒါပေမဲ့အဲ့ဒီကြားလဲတော့အရွေ့လေးတွေသူရွေးပြရမှာပေါ့အဓိကအာဆီယံကအဓိကတောင်းဆိုတာနဲ့ပထမဆုံးချက်ကအကြမ်းဖက်မှုရပ်တန့်ရေးဆိုတာတော်တော်ဒိဗယ်ကျေပြန့်တယ်မြောက်လိုက်ဘုံကျဲနေတာကိုရက်ခိုင်းတာဗျအဲ့တော့ရက်ခိုင်းတာရက်ဖို့ကမြောက်လိုက်အပြစ်ခက်ရက်စေးလုံးမှရမှာဗျအဲ့ဒါကိုမြောက်လိုက်ကလုံရဲလားအဲ့တော့မြောက်လိုက်ကစကိုင်းမကွေးကိုသူအကိုပြန်မရမချင်းအပြစ်ခက်ရက်စေးလုံးပေးဖို့အစီအစဉ်မရှိဘူးတိုင်းရင်းသားတွေနဲ့တော့သူအပြစ်ခက်ရက်စေးလုံးမယ်စကိုင်းမကွေးတော့သူဖိမှာပဲအဲ့ဒါကိုလည်း SCEF ကခေါင်းဆောင်တွေကမသိစရာအကြောင်းမရှိဘူးအဲ့တော့သူတို့ကလည်းသူတို့ဘက်ကလည်းတိုက်ပွဲတွေဖွင့်ပါပဲUK ကလည်းထုတ်ပြန်ထားပါတယ်တနိုင်ငံလုံးညီဖို့ဆိုတာမဖြစ်နိုင်ပါဘူးเนาะဒါကတော့ခက်ခဲနေတဲ့ပြည်သူတွေကိုအတင်းညီခိုင်းလို့မှမရတာဗျာเนาะမဖြစ်နိုင်ပါဘူးဒါ